Allora, allora, sono in cinema, così ma lo c'è un la via di bari, Ace vs. Dino, Ace e Dino, poi come vai, sì? Ma non è che tu puoi, ma ti c'è una cara, ciao, Fanny. Fanny, allora. Se mamma ma sei cao in mia lunga o ciò ma no? Ti dico? Ciao Meli. Ciao Mela. Io sono... Paiwan Sasso la... Padu ne Sasso che ha lei? Ti dico? Paiwan Sasso la... Ma... Palu io, ma mamma io... Palu... Tu ha senko la... Kua tu ha bio senko la... Mamma io la... Pabli Fanny ya... Pabli ya... Yen... ไอ้ตรงอ่ะจ้างน่ะล่ะไม่รู้อันนี้ยูลาขอล่ะไม่รู้ว่าไอ้ไหนภิยลิไตภิยลาขออ่ะมาแล้วมาตุยภิยไหนภิยโดดิโอลิไตภิยไกลไอ้ตรงอ่ะดิโอไม่รู้ว่าไม่อ่านเหมือนดีกว่าอ๋อไม่มีตลอดอะกูอ่านเหมือนในไอ้ฉิ่งมาไผวันลาขอยังจี้ซ่อมมาล่ะไอ้หล่มิวรอไม่ซ่อมจิแล้วโดดิโอดิโปรเบียไลท์เทมมาจรอดิบลูบาปรีไซน์เนี่ยไผวันนี่ซัวแต่ดิออบเจคทีฟไบนี่เว้ဖြစ်သွားจรอဒီတော့ကြောဒီ objective ကြီးကိုပဲကောင်းနေမှာပဲဟိုမှတ်သွားလို့ဖြစ်သွားတယ်အဲ့လိုပိုင်ဝန်တွေပါချတာတော့တိတ်ပြီးတော့မရှိတော့ဘူး okay ဟို5 versus 5မှာကြောပိုင်ဝန်ချတဲ့ကောင်ကရှော့တာပဲရှော့တာပဲအတာလောက်ပါအဲ့ဒါဆိုရင် my pay my pay easy ဟုတ် is ကနော် Mike Lee Raza အမတ်လောက်ထိမှာဆိုလို့ဒီလိုလေးယူတာနေတိတ်မကောင်းနေတဲ့မကောင်းတော့ကောင်းမလေးစုမဆိုးလို့လားအာစာပါအဲ့တော့အေးစနေနဲ့ဒီဘိုင်ဝမ်ဆော့ခဲ့တဲ့အထဲမှာအများဆုံးကင်ခဲ့တဲ့ဟီးရိုးကဘာဖြစ်မလဲအဲ့လိုမျိုးရဲ့တော့အေးကမမတ်မိတော့ဘူးဗျာဒီတော့တော့ဆော့ဘူးပဲတော်တော်ကြာပြီဗျာအဲ့ဒါဆိုရင်အာဆော့မှာအေးက M2 မှာဘိုင်ဝမ်ချန်ပီယံနော် M2 မှာဟုတ်တယ်ဘိုင်ဝမ်ချန်ပီယံအေးတော့မဟုတ်လိုက်စားလိုက်ရတယ်မမီလားအဲ့တော့မမီပါအဲ့အဲ့ဒါဘာဟီးရိုးနဲ့လဲအာပကွီတိုနဲ့ပကွီတိုနဲ့ okay အဲ့ဆိုရင် Ace by one မှာရှုံးမှုတဲ့ဟီးရိုးရှိလားရှိရဲ့ဗျအရင်တော့ဆော့တာဆိုတော့ကျွန်တော်တိတ်တော့မမှတ်မိတော့အမ်အာအလူကတ်ရှုံးတော့တာအလူကတ်အဲ့ဒါဆိုရင် Mobile Legends ဆော့ရဲ့ဒီဘယ်လိုရမလဲဟီးရိုးတွေရဲ့မှာကိုထုတ်ပစ်ခြင်းတဲ့ဟီးရိုးရှိလားအာခင်ဗျားထုတ်ပြချင်အောင်မုံနာမုံနာတော့ရှိရဲအဲ့လိုထုတ်ပြချင်တော့ရဲ့ထီတော့မရှိဘူးအဲ့ဒါမုံနာမုံနာမုံနာနံပါတ်1ကူဖရာကူဖရာကူဖရာကတဲလီ is go ballo လို့တော့အာယုံနောက်လဲတဲ့ Okay ပါ is a mono hero ကူဖရာပါတဲ့ကဲအဲ့တော့ဆိုရင်အာဘိုင်ဝမ်ဆော့လို့နိုင်တော့ကလေးတိုက်ဘူးလားလေပြန်တိုက်ဘူးအိဆာဒါမဲ့အရန်အနေအေးတော့လေတိုက်ဘူးရောလေရောတိုက်ဘူးရလားတိုက်ဘူးလေရောတိုက်တတ်ရလားတိုက်တယ်အိုတိုက်တိုက်တတ်ရနဲ့မတိုက်တာလားဒါမှမဟုတ်ရင်ဘာလို့မတိုက်တာလဲအာမတိုက်ချင်လို့မတိုက်တာအာမတိုက်ချင်လို့အဲဆိုရင်ဒါမတိုက်တတ်တာလည်းဖြစ်နိုင်တာပဲဟုတ်တယ်မလားဒါဘယ်လိုလဲမဲ့အစမ်းအနေနဲ့တိုက်တဲ့အကြောင်းသတိပြပါလားလေတိုက်တဲ့အကြောင်းအဲ့လိုမျိုးရတော့အဲ့လိုမျိုးမတိုက်တော့ဘူးရတော့အဲဘာဘာမှဘာအမှုရမှမပြတာချတော့မယ်အဲ့လိုမျက်စောင်းမဲ့ထိုးတာအေးစေတိုက်တဲ့ပုံစံမျက်စောင်းထိုးတာကဲအားလုံးပဲမှတ်ထားကြပါ Okay ပါကဲအဲ့ဒါဆိုရင်အခုဒီနေ့ပွဲစဉ်ရဲ့စောင့်မျှော်နေရဲ့ Battle 3 Game 1လေးစောင့်စတင်တော့မှာပဲဖြစ်ပါတယ်အဲ့တော့အားလုံးပဲအတူတူကြည့်ရှုပေးကြဖို့အတွက်ကိုဖိတ်ခေါ်ရပါတယ်ရှင်ချောင်းစရောကမလွယ်ဘူးเนาะတော့ဆရာအေးရောတကယ်ဖြုတ်တော့မယ်เนาะကိုတီကတော့နော်ရီရှော့တက်လို့မရဘူးနော်တကယ်ရိုက်မယ်ဆိုရင်ဒီတော့မှရှိပါတယ်ဆိုရင်တော့ပါတော့ကဲဝဲလီရောနော်တို့စတင်လာခဲ့ပြီပဲဖြစ်ပါတယ်တင်းအေ့စ်နဲ့တင်းဒီမှာနော်တို့ဘသူကပို့ပြီးတော့အားသာချက်တွေရရှိသွားမလဲနော်တို့ဆောင်းပြီးတော့နော်တို့ကြည့်ရမယ်နော်တို့ဘေ့စ်ကဲမှာတော့နော်တို့ဟိုကိုတီးနေတဲ့နော်တန်အမ်ဘလက်ဇက်ရှိပါတယ်ကပဲနော်ရွေးရဲပြီးတော့ယူလာပြီးတော့နော်တွေ့ရတယ်ဒါပေမဲ့တခြားနော် damage လေးနော်ပါမှာပါပေါ့နော်ကဲအဲ့တော့နော်လို့စင်အနေထားရတော့ကျွန်တော်တို့အားလုံးစောင့်ကြည့်ခြင်းနဲ့ is versus d chong versus chong စပြီးတော့တွေ့ရမှာဗျာเนาะနည်းနည်းလေးဟိုဘက်မှာနာမည်ရောချိန်တာ d မဟုတ်တော့ဗျာ d ဖြစ်သွားတယ် d ဖြစ်သွားပြီ e ပြုတ်သွားတာတို့ပါအောင်เนาะโอเคအဲတက်ကြည့်မယ်
professional player တွေဖြစ်နေတဲ့အတွက်ကြောင့်ပေါ့ spare 3နာရီဘာတွေရတော့ဒါတော်တော်လေးတော့တိကျတည်တတ်မယ်လို့တော့ထင်နေပေါ့တော့ဘာလို့လဲဆိုတော့တည်တဲ့အတိုင်းပဲเนาะအမားယွင်းဆိုတာလည်းအများကြီးဟိုမရှိရလေရောအကောင်းဆုံးတော့ထိန်းစော့ပဲ level 2ကိုစီတော့လောလောဆယ်မှာတော့ရှားရတယ်အဲလောလောဆယ်တော့နည်းနည်းလေးဒီရနည်းနည်းပိုဖြဲသလိုပဲဟုတ်လားကိုရီးယားဖြဲတယ်ကိုရီးယားဖြဲတယ်မရအောင်အေးမနှစ်ချင်းလောက်တန်းပြီးတော့ပေးလိုက်ပြီအေးတော်ရဲမှာပဲတော့ငြိမ်းနေရတယ်တော့ဆရာတော်ကတော့တီယိုတီရတော့တော့မထွက်နိုင်သေးပါဘူးထဲမှာပဲတော့ငြိမ်းနေရပါတယ်ကဲအဲ့တော့ rule ကတော့စနရူတိုင်းလေးပဲပေါ့နော်လောလောဆယ် ace နေတယ်တော့ twin နေနေနေတယ် record ပြန်ပြီးတော့ထောက်မယ်ကျွန်တော်ဟိုဘက်မှာဒါဒီဘက်ကနေပြီးတော့ပြန်ပြီးတော့ create အဲ့လိုမျိုးတက်လာဖို့တော့ရှိတယ်အဲ့ဒီ decree တွေပါတွေဖြည့်ရှင်းပြီးတော့ goal ရှိချုပ်ဖို့ကြောင့်လည်းအရန်မတွေ့ဘူး။ဘာလို့ ace က record ထောက်သွားတာပါပါနဲ့နဲ့ပဲသိရမလား။ပြန်ပြီးတော့ရောက်လာမဲ့ချိန်တည်း decree ရှင်းပြီးတဲ့အချိန်တည်းက quality ပဲဆိုတော့ decree အုပ်ကိုသူပြန်ဖြည့်ရှင်းလို့တော့ရနိုင်ပါသေးတယ်။ရနိုင်ပါသေးတယ်။ကဲမတော့ walking free လေးတော့လုံးဝမလုပ်သေးပါဘူးနဲ့စောင့်ကြည့်ရုံလောက်ပါပဲ။ဒါမဲ့သူကတော့နင်းငင်နင်းနေရဲ့။ဆရာ ace ကဝင်လာရင်တော့အမှနည်းနည်းမဝင်ဘူးပေါ့နော်။နည်းဟန်ပြတာဟန်ပြတာ ace ပဲ။ walking free ပြန်စားပါတော့မယ်ဆရာဒီကတော့ကဲအဲ့တော့လောလောဆယ်တော့ level 3 level 3 age now live နေတဲ့ချီကွန်တို့သုံးသေးကိုတော့ဒီနေနေလည်းပြန်ပြီးတော့ရှောင်းတော့ရှောင်းပြရပါသည်ဒါပေမဲ့ဒီရဲ့သွေးကိုနေနေတာသူအနေနဲ့ဘာလုပ်ပါလဲအဲ့တော့နောက်တစ်ချက် okay ပြန်ပြီးတော့ဘန်ပါတော့ရပါဒီပုံစံဆိုရင်တော့ကျွန်တော်တို့ဒါ age ကပဲရှာဝါဘူးတော့များတယ်ပေါ့နော် walking creed ဒီမှာဒါပေမဲ့ level 4 point အောင် age က live fan နေတယ်ဒါပေမဲ့ဘုမမဒီရလည်း level 4 point ဝါတဲ့ဖြတ်ခိုင်းတာတောင်းဝါတဲ့အထီပါဝါတဲ့တောက်ပါ first blood ကိုတော့ဒီနေနဲ့ပိုင်ဆိုင်ဝါခဲ့ပြီပဲဖြစ်ပါတယ်ခင်ဗျာဟိုဒီရတော့ဒီလိုတီးလိုက်ပဲဖြစ်ပါတယ်ကဲတခါတည်းပဲတော့ first blood ကိုရချီသွားပြီဆိုတော့နောက်မှာတော့ walking creed ပါတော့ထပ်ပြီးတော့တော့ကြိတ်ပါတော့မယ်အာအလုံးနေသားမှာတော့နင်းနေတော့လက်လက်တော့နှံ့သွားရမလား level 4ကကိုစီကိုစီပွင့်တာပဲဒါပေမဲ့ဘုမတာဝါနာသွားကတ်နေတော့ဒီရပိတ်ကန်သွားတာပေါ့နော်အဲ့တော့ hero king တကောင်တော့ပေးလိုက်ရတယ်ထုံးစံတိုင်းပဲ hero king 5កောင်ဘယ်လိုပြောမလဲအရင်ဆုံးရှားမှာနိုင်မှာပေါ့နော်ဒါပေမဲ့ကျွန်တော်တို့ hero king ကအခုမှတကောင်ပဲရှိသေးတယ်ဆိုတော့အများကြီးစောင့်ကြည့်အောင်ပါပဲဘလို့တဲ့နေထားပါတော့စပြီးတော့ပဲ hero king တကောင်တော့ပိုင်ဆိုင်ဝါတော့တစ်ဖက်ကဒီပဲဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ဆိုတော့ကဲအာနေထားလေးတော့တို့သွားပြီးတော့ရှုပ်လို့မရဘူးဘယ်တော့တော်တော်လေးတော့တို့မိုက်နေတဲ့ပုံစံပေါ်တော့ရှိရေ okay ဆိုတော့အာတို့နှစ်မိနစ်ကြော်ကြော်ပဲရှိပါသေးတယ် hero king တကောင်တော့စတင်ပြချင်ဒီနေရာတော့ရှင်းပြရင်တော့တကန်းတော့ဝါကျိုးပြီးတော့လို့ပွဲဖြတ်မှာတော့မဟုတ်ဘူး။သူဟီးရိုကြီး9កောင်ရှာပြီးဖြတ်မှာ။ရှာအောင်ရှာရင်လည်းရှာပါ။ကဲအဲ့တော့ Ace နဲ့ D တို့ရဲ့ရှေ့ပြိုင်လေးကိုကြည့်နေတယ်။ Like and Share လေးတွေနဲ့ထပ်ပြီးတော့3ပေးခြင်းနဲ့ဗျာ။ဟုတ်ဒါမကြည့်ရတဲ့လူမရှိလိုက်ရအောင်။နည်းနည်းလေးဒါမျိုးလေးတွဲဆုံမှုတွေကရှားရတယ်ဆိုတော့အားလုံးပဲ Share လေးအသေးလေးနဲ့ကူညီနေနေ Share ဝါတဲ့ခါမျိုးမှာ Give away လည်းရှိနေတယ်ဆိုတော့ Share ရကြိုတက်တယ်လို့ပြောနေတယ်။ကဲအဲ့တော့ Blue Bat Daddy ကို D နေနဲ့ထပ်ပြီးတော့ဝင်လာပြန်ပြီ။ Ace ကတော့နည်းနည်းလေးပြန်ပြီးတော့ Forward လုပ်နေရတယ်။ Blue Bat တော့မှ Easy စားလို့တော့မရဘူးဗျာ။ဆိုတော့ဒီနေ့တည်းကျွန်တော်တို့ဒါတော်တော်လေး Christian နဲ့သူ ESP laner ဖြစ်နေဆိုတော့နေ့လေးတော့သူ့အနေနဲ့ပို့ပြီးတော့အားသာချက်လေးရှိမယ်လို့တော့ထင်ပါတယ်ဒီ hero နဲ့လည်းပြန်ပြီးတော့ကြိုက်တယ် ace ပြန်ကန်ထည့်လာရဲဆိုပေမဲ့လည်းကျွန်တော်တို့နဲ့ငယ် direction လွှဲထားတော့မယ်ဒီဖြတ်ပြီးတော့ပြန်ကြည့်ရသူလည်းပြန်လွှဲတော့မယ်တော့သူလည်းကိုလွှဲနေပဲအစင်ပြေပါတယ်ကဲရတယ်ဟိုဘက်ဒီဘက်နေ့လေးပြန်ပြီးတော့အနာကက်မလာနေဆိုပြီးတော့တွန်းထုတ်ထားတဲ့ပုံစံမျိုးလေးပဲပေါ့နော်အဲ့တော့လောလောဆယ်ကြည့်ရမယ်ဆိုလို့ရှိရင်ကိုပိုင်းကတော့ace ကတော့ကျွန်တော်တို့1900ကျော်ကျော် 2000 တော့ပြည့်တော့မယ်ဟိုဘက်မှာ2300ဆိုတော့ဒီကတော့နည်းနည်းပို့ပြီးတော့ဒါဂိုးလေးကတော့တွားပြီးတော့တာနေတယ်လို့ပြောပြီးတော့ရပါတယ်ဟုတ်ပါရဲ့ကဲလေဗယ်ပိုင်းကအဆပါပေါ့နော်ဒါလည်းနည်းနည်းတော့ညီတော့ညီနေတယ်ဂိုးပေါ်တော့နိုင်ငယ်တွားပြီးတော့တာနေခဲ့ဟီးရိုကစ်တကောင်ရထားနေခဲ့တဲ့တို့ဒီအနေနဲ့ဘာဆက်လို့မလဲโอเคအော်ကန်မိုးတက်ပြန်ကြည့်မှာ ace ကကန်ချက်တွေတော့ပြန်ပြီးခံထားရတော့မယ်တဝဲဒရဂွန်အခုမှတော့ဖွင့်နေဒါပေမဲ့သွေးကတွားပြီးညီနေတာနော်ဟုတ်တယ်ဒီကလေးရှိတယ်ကဲအဲ့တော့လောလောဆယ်တော့ဒီကနည်းနည်းရှာဖွေရေးတော့စေးနေပြီဆိုပေမဲ့အေးဆိုဟိုးတော့ဘာဒီဂျီကွန်တို့တုံးသေးရတယ်တော်တော်လေးတော့နားလေပုတ်ဆွဲလေးကနားလေကပါအေးဟီးရိုကင်းတကောင်ပြန်လဲပြီးတော့ပိုင်ဆိုင်ဝါခဲ့ပြီဗျဒါတော့လုံးဝအပြိုင်ဆိုင်မောင်းတော့တကယ်ကိုချနေတယ်မန်တကယ်ဟိုအားသာချက်ရှိနေတာခုနကဆိုရင်ဒီသဘွေရဒရဂွန်ပိုရှိနေတယ်ဒီကအားသာမယ်တော့တင်းရဒါပေမဲ့အေးကဂိမ်းဆန်အရာငြိမ်နေတယ်ပြီးတော့အင်းမြူးနဲ့ဖြတ်ကန်တယ်လိုက်ပြီးတော့ဖလစ်ကာနဲ့ဖြတ်သွားရဆိုရင်နောက်မှာတော့တော့တခါလေးပဲတိုင်းပြီးတော့ချသွားခဲ့ပြီကဲရကူဒီရတော့ဒေါ်လာတော်တော်နဲ့ပြန်ပြီးတော့ထွက်လာခဲ့ပြီပဲဖြစ်ပါလေ။ကဲအဲ့တော့လောလောဆယ်မှာတော့ပွဲကစားကြည့်4မိနစ်ကြော်ကြော် 5 မိနစ်နီးပါတော့ဖြစ်လာပြီ။ဟီရိုကေဟိုဘက်ဒီဘက်ကျွန်တော်တကောင်းတကောင်းကြီးရတာလေဆိုတာလေးကတော်တော်လေးကိုကျွန်တော်တို့သဘောကျမှုတော့ကောင်းတယ်ပေါ့နော်။အဲ့ဒီနေသားမျိုးလေးကိုတော့ကျွန်တော်တို့ဘယ်လိုမျိုးစောင့်ကြည့်ရမလဲဆိုတော့ကြည့်ရမယ်။နောက်ထပ်ဘက်တရီဘာတွေဘယ်လိုမျိုးထပ်ပြီးတော့ဆိုင်ဝါမလဲ။အဲ့တော့ဒီနေ့နေလေဒီချိန်မှာကျွန်တော်ဟီရိုကေတကောင်းတော့ပြန်ပြီးတော့ပဲပေးလိုက်ရတဲ့အပိုင်းမှာကျွန်တော်တို့သူဘယ်လိုမျိုးတွေထပ်ပြီးတော့တက်လာမလဲဆိုတော့စောင့်ကြည့်ရမှာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ပါတယ်။ကဲဆိုတော့နေသားတော့ရှင်းရှင်းပြောရင်ဟီရိုကီကတယောက်တကောင်မဲတော့ရရှိထားတော့မယ်ပေါ့နော်။ဒါဆိုတော့မစိုးပါဘူး။တော်တော်လေးတော့အကြီးလို့ကောင်းနေပြီ။မိုက်နေပြီ။ဆိုတော့အေးမဖြတ်ပြီးကန်တော့မလား။အေးအင်မြူလိုက်ပြီ။ဒါကြီး။ကဲအဲ့တော့လောလောဆယ်နေသားတော့ဖေးပါလေ။ချွေးမှုစူးစားနေတယ်။မလိုက်ပြီးကန်လာသေးတယ်ဗျာ။ရပါတယ်။ e-ball လေးစပန်ပြီးတော့ပဲ AC လေးကျွန်တော်တို့ပြန်ပြီးတော့ချိနေတယ်ပဲ။ဒီရဲ့ပုတ်ဆွဲလေးတွေကလည်းနားသလို ace back ကပြန်ပြီးတော့ပေးနေတဲ့ damage တစ်ခုကိုလည်း
ကျွန်တော်တော်တော်လေးတော့မြင်နေရပါတယ်အဲ့တော့အိုင်တမ်ပိုင်းမှာကြည့်ရမယ်ဆိုရင်တော့ first item ပြီးအောင်ဆက်လိုက်တာ ကူရောမှာညာတချီမယ်ဆိုရင်လည်းတို့โอเคဒီမှာဖလစ်ကပါညာတိတ်မလူတော့ဗျာကျွန်တော်အေးစကောပြီးတော့မှာပေါ့နော်ဆိုတော့မိုက်တော့မိုင်းနေပြီပွဲရတော့လေဗယ်8ဟိုဘက်မှာလည်းလေဗယ်8ဒီနေနဲ့လည်းပြန်ပြီးတော့ရှာသားသေးတယ်ပွဲကစားချိန်6မိနစ်ယူကေ21တကယ်ကိုမြိုက်ဆိုင်နေတယ်ဆိုတော့ပွဲတစ်ခုကိုတော့ကျွန်တော်တို့နောက်ဆုံးပွဲစဉ်အနေနဲ့ကြည့်နေရတယ်ဘတ်ဆော့3အပြည့်ဝကိုကျွန်တော်တို့ခံ
ီးနေနဲ့စားနေတယ်ဗျာမရှိပါဘူးเนาะ item buyer လည်းသူတို့ကဒါစက်နေတာဟိုကတော်တော်လေးတူတယ်ဒါလည်းမဝင်ချင်းခြေမြင်တယ်ဗျာဒါ item buyer ဆက်တော်တော်လေးညှိပြီးယူရသလိုမျိုးအနေထားမျိုးလေးတော့တွားပြီးတော့ဖြစ်နေခဲ့ရယ်ဆိုတော့โอเคစောင်းတော့ပြရမှာပဲအေးမော damage လမ်းပြီးတော့တကွတော့ပြသွား flick ကြီးတော့เนาะအဝေးကနေလမ်းပြီးတော့ကန်တော့ကန်ပြနေဆိုတော့နောက်တဲ့ဒီကောင်တော့၃ဆင့်ပြန်ပေးမဒီခံဖို့အတွက်သူ့မှာ flick မရှိဘူးဗျာကန်ရင်လည်း flick ရှိမှာဘက်ကကန်တဲ့ပုံစံမျိုးပဲရမှာဆိုတော့ခြေနေမကောင်းโอเคအဲ့တော့ဒီမှာတော့ကျွန်တော်တို့ဒါ The Way of Dragon ရှိရဆိုပေမဲ့လည်းအရင်တော့ဝင်လို့မရဘူးသူသွေးနေသွားတယ်အဲ့တော့အေးအဲ့တော့မြေမြေရနေမှာကန်တာတော့အဲ့တက်တော်ကိစ္စတော်တော်ကြီးတယ်ကျုံမှာကန်တာနော်ဖုံဖုံဖုံဆိုတောက်လျှောက်ကိုမြေမြေလို့ကျုံတာဒါအညိုးကြီးတာလို့ကျွန်တော်ပြောရမယ်နော်ကဲโอเคနေသားရတော့9မိနစ်လောက်တော့ရှိနေခဲ့ပြီတော်ပူရှင်းလို့လို့မရသေးဘူးနော်10မိနစ်ပြည့်ရမယ်ဆိုတော့8မိနစ်ကျွန်တော်တို့ timer တစ်ခုတော့စောင့်မလားဒါပေမဲ့10မိနစ်ဆိုတော့မလို့သူမျက်နှာချင်းဆိုင်လို့မရအောင်မြေသားနဲ့ကျုံတာโอเคအဲ့တော့လောလောဆယ်9မိနစ်လောက်တော့ရှိနေပြီဗျာအေးကတော့ဒါမြင်တာနဲ့ကန်ဖို့အတွက်လုံးဝ ready ပဲဆိုတဲ့အနေအထားမျိုးတော့ရှိတယ်ဗောနော်ဟိုလက်ရှိအနေအထားလေးကိုတော့ကျွန်တော်ဒီဘက်ကဒီအနေနဲ့ဘယ်လိုမျိုးပြန်ပြီးတော့ရှင်းဆိုင်ပြမလဲကွဲကစားချိန်10မိနစ်ကျော်သွားရင်တာဝါချိုးခွင့်ရှိပြီဗျာအဲ့တော့ကွဲကစားချိန်10မိနစ်ကတော့တေချာပေါက်ဒီပွဲတော့ကျော်ပါပဲ10မိနစ်ကျော်သွားတဲ့အချိန်တွေပြောမှာမာဟီရိုကေးပေးရမယ်ဆိုရင်တော့အနေငယ်ဟီရိုကေးပေးလိုက်ရတဲ့ဘက်ကရှုံးသွားနိုင်တယ်ဘာလို့လဲဆိုတော့ဒီချိန်မှာဒီတေဝါကဲမဆိုရင်တော့ reborn တိုင်းရအောင်ပါအောင်တော်ဝါတော့အနေငယ်တော့ချိုးခံရပါတော့အသေးကြပဲဗျ။အဲ့တော့ရှင်းနှစ်ကျော်လာပြီ။အဖြစ်ပြီးနဲ့ကျွန်တော်တို့မရဏချိန်လေးကိုရောက်ဖို့အတွက်နှီးစက်လာပါပြီ။အာကျွန်တော်တို့ဒီချိန်ကောင်းလေးကိုစောင့်နေရင်းနေပါတော့။ကဲအားလုံးပါလေကန်တော့ကန်လာတော့မယ်။ဒါပေမဲ့ The Way of Dragon ဖြတ်တင်နေ AC ပဲဒါ damage တွေဖြည်းဖြည်းချင်းလျှော့တာဗျာသိလား။အဲ့ဒါကိုဖြည်းဖြည်းချင်းလျှော့တာ။ဖြည်းဖြည်းချင်းလျှော့တာ။တခါလေးတက်လို့မရနှစ်ခါပေါင်းပြီးတက်ပေါင်းတတ်မယ်ဆိုတော့လောလောဆယ်အနေထားလေးကတော့ဒီအနေနဲ့ပြန်ပြီးတော့သူ့အနေနဲ့ဒါချိန်တော့ချိန်နေတယ်ဗောနော် second item BOD ကိုတဲ့နေတာဗျနော်ဒီဘက်မှာလည်းကျွန်တော် A နေတဲ့ BOD ဘက်လေးကိုသွားထားတယ်ဘာများထပ်ပြီးတော့ဆက်သွားမယ်ကျွန်တော် analog battery ဘာလည်းဖြတ်ကောင်းဖြတ်သွားနိုင်တယ်ကဲလောလောဆယ်မှာတော့ကျွန်တော်တို့ A အနေနဲ့ဘယ်လောက်ကြီးသူ့အနေနဲ့လုံးပြနိုင်မလဲဟောကတော့ဒီကတော့သူ့လက်တကောင်တော့ပြန်ရတာပါလေ hero key ကတော့ဟုတ်ပါတယ်တကောင်တော့ပြန်ရထားတယ်ကြားရမှာမှာဒီဘက်ကနှကောင်းတော့ကေးတာပြီးတော့အေးစားတော့စားနေပြီသူပဲ pressure လာပေးဖို့ပုံစံမျိုးတော့ရှိတယ်သူသိတယ်ဗျဒီဘက်ကနေပြန်ပြီးတော့ white လာပြီးပတ်လာပြီဒါပေမဲ့အဲ့ဒါအန်ဒီရဲများတယ်နော်ကျွန်တော်တို့ဒီမှာ flick ကလည်းရှိတယ် the way of dragon လည်းရှိတယ်အေးကိုဆွဲလေးဟွာတားနေတာဗျဒီဘက်ကတော့ပေးမှာတော့မဟုတ်ဟုတ်ပြီဒီဘက်လေးကတော့ဒါဒီဘက်ကလည်းပြန်လာပြီးကိုစူးစားနေနေပဲကန်ထုတ်ပြီးတော့စားသွားတာ the way of dragon ပေးပြီးတော့ blue ဘက်ရောက်အောင်ယူရတယ်အဓိကမေးသူရဲ့ objective ကဘလူးဘက်ကိုရအောင်ယူမယ်ဆိုတဲ့ decision making တစ်ခုကိုတော့ပတ်ပတ်ကန်ကန်နဲ့ပဲလုံးပြသွားနိုင်သေးတယ်ဗျအဲ့တော့6မိနစ်တော့ကျော်သွားပြီ6မိနစ်ကျော်သွားပြီ6မိနစ်ခွဲပေါ့နော်အဲ့လဝင်းချင်းအရောက်မှာကျွန်တော်10မိနစ်ကတော့မကြာခင်ပြေးတော့မယ် lane motion နေစတော့မယ်လို့တော့ထင်တယ် okay ဒီတော့ပြန်တော့ချိန်တော့ချိန်နေသေးတယ်လုံးဖို့တော့ကြံနေတယ် damage ကနိုင်တော့အေးဖြတ်ကန်တာပြီနောက်ကနေလိုက်ပြီးတော့လေးဘောဖြတ်တင်လာတယ်ဆိုတော့ flick ကနဲ့တော့မြင်မြန်စတဲ့မဲ့ဖတ်ထားရတယ်ဗျအဲ့မဲ့ဒီဘက်က ace မှာ AD ကူတော့လဲသွားပြီးဒီပြန်ပြီးတော့ကျွန်တော် immune လေးတော့ပေးထားသေးတယ်ဗျ ace မှာတော့ကျွန်တော်တို့ဒါ flicker ရော AD ရောပြန်ပြီးတော့ကူတော့လဲသွားပြီး BOD လည်းပြီးသွားခဲ့ပါပြီအတီးတီးဟိုဘက်ဒီဘက် BOD ပြီးသွားတဲ့အချိန်မှာ damage က4ပါလာပြီဗျာကျွန်တော်ကန်ထိတ်လိုက်ဒါပေမဲ့ပြက်ရောပြက်လောက်ပါမလား oh my god ace ကောင်းလိုက်တာတကယ်ပဲတစ်ဖက်ကတော့ D ကိုတော့နောက်ကျောဖြတ်ကန်ပြီးတော့ကျွန်တော်တို့ hero k 3 round လောက်ဒီကိုယူထားနိုင်ခဲ့ပြီဖြစ်ပါတယ်အာ is ကခြုံနေပါလေခိုင်းတာတိတ်မတွေ့ဘူးဆိုပေမဲ့ HP ရဲ့လိန်နာတစ်ချိန်တော့ကျွန်တော်တို့ HP ရဲ့လိန်နာကော့ဗျာနော်အဲ့တော့ဒီကိုတော့ပြန်ပြီးတော့ hero kit 3ကောင်သူကအရင်ဆုံးရအောင် is ကယူရသေးတယ်ဆိုတော့ရက်စလက်နာတော့တကယ်မသေးဘူးနော်ဆရာသမားသွေးအင်းနေဒါပေမဲ့ရက်ဆက်တယ်ဆိုတဲ့အနေထားမျိုးပါတော့10မိနစ်ကျော်သွားရင်လည်း big second tower အထီကိုချိုးတဲ့နောက်မှာတော့ပထမဦးဆုံး game number 1ပါတယ်လေဟို is နိုင်သွားတယ်ပေါ့